င်းချပွင်ဝဲကပြန်ကလေးရင်ပါသည်လိပ်ပြာလီလာရွက်ဝါလာစိမ့်လေဝင်းတောက်ပင်တိုင်းရောက်သည်မြားကြောက်လီလာတိရွက်လာချိုတာညံ့ညောတန်းဆုံနှောသည်တယောတန်လာငှက်တန်လာတော်တလလက်ရွတ်ဆူလိုက်သောအတန်သည်ကြောင်းခန်းတွင်မှဝိဝဲပြန်၍ထွက်ပေါ်လာသည်ကြောင်းသားငယ်များသည်ငြိမ်သက်စွာထိုင်နေကြ၏ဟုတ်ပြီကဲမအောင်မြင့်ထိုင်ဟိုးနောက်မှာလှကျွေဆိုပါဦးကြောင်းသားများရှိဝဲစာအုပ်ကလေးကိုကင်ကနွဲ့နေနောင်နောင်လေးရက်နေသောဆီယာမာလေးကစီခိုင်းလိုက်သည်ဝဲရပြီးရောက်လာသောဆီယာမာဖြစ်သည်ဆီယာမာအမည်သည်ပြောင်းဟုခလေးများတည်ထားကြ၏အတန်းပြင်ဘက်သို့ငေးမောကြည့်ရှုနေသောလှကြွယ်သည်နေရာမှလေးလေးပင်ပင်ထလိုက်၏တဒန်းလုံးရှိခလေးများသည်နေရာမှသာထပြီးဘာသာမျှထွက်မလာသောလှကြွယ်ကိုလှည့်ကြည့်ကြ၏အမိကသာအလှကြွယ်နေတော်လဲသူခမတကယ်အလှမကြွယ်ရှာပေထိုးထိုးထောင်ထောင်စံကီတာပားပြင်မှကြေးချောင်းမဲညစ်နေသောအင်ဂျင်နှင့်တကွညစ်သေးသောလုံကြီးတို့သည်သူ၏အခြေအနေကိုပွင့်လွင်စွာဖော်ပြနေ၏ဆိုလီပြုံးကပြောလိုက်သောအခါမှသူ၏နှခမ်းတို့သည်စတင်လှုပ်ရှားလာသည်ဝဲကပြန်ကလီရင်ပါသည်လိပ်ပြာလီလာရွက်ဝါလာစိမ့်လက်စိမ့်လက်မြကြောက်သူသည်ပထမတစ်ပိုက်ကိုသာတွတ်တွတ်လက်လက်ရွတ်ဆိုလိုက်ပြီးဆက်လက်မဆူနိုင်တော့ပဲထိထိငေါငေါဖြစ်နေသည်ပြုံးဤမျက်နာလေးသည်အလိုမကျဖြစ်ကညူလာတော့သည်ဆိုလီမရတော့ဘူးလားခက်တံပြောလိုက်သည်သူဒီလိုပဲဆီယာမစာမကျပဲစော့နေတယ်ဟုတ်တယ်ဆီယာမတနေ့လုံးဂျင်ပေါက်နေတယ်အရှိရန်နဲ့ထိုင်သောခလီများရဲ့တိုင်တော်တံများထွက်ပေါ်လာသည်လှကြွယ်သည်တိုင်တော်နေသူများကိုတစ်ချက်ဆိုင်ကြည့်လိုက်ပြီးနှကန်းနှလွာကိုတင်းတင်းစီကရက်လာချရဲ့ရက်နေ၏ပြုံးဤမျက်နာသည်ညိုသည်ထက်ညိုလာပြီးထူပေပေရက်နေသောလှကြွယ်ကိုလှမ်းခေါ်လိုက်သည်လှကြွယ်လာခေစမ်းတညက်နေလုံးစော့နေတယ်အတန်းနေကြတော့လဲငေးနေတယ်မရရင်ဒံပေးမယ်ပြောထားတယ်မဟုတ်လားဖြန့်လှဝါစိတ်တူတူနဲ့သုံးချက်ဆင်း၍ခက်နနာရိုက်လိုက်သည်တဒန်းလုံးငြိမ်နေကြ၏သူတို့ဤလှပသောဆီယာမငငယ်လေးဒေါသကိုလူတိုင်းသိထားကြပေသည်တွားခုံပေါ်တက်နေရတော့မှဆင်းရမယ်ပြုံးဤအတန်သည်ဒေါသကြောင့်တုံရင်နေပြီးပားမမို့လေးများတွင်နှင်းစီသွေးလွှမ်းနေ၏မထုံတက်သေးနှင့်ထုပေပေနိုင်လာသောလှကြွယ်ကြောင့်နေ့တိုင်းစိတ်ဆူရ၏နေ့တိုင်းစိတ်မော်ရ၏ဆီယမဒီလောက်ရိုက်လို့ဘေးဖြုံမလဲသူကဒဲဝဲချိန်နဲ့ရိုက်ခံနေကြသူ့ဖေကခဏခဏရိုက်တယ်အရှိတန်းနှင့်ထိုင်နေသောတင်မောင်လက်သည်လှကြွယ်ကိုအထင်သေးစွာကြည့်ရင်ပြောသည်ငြိမ်သက်စွာရဲ့ရင်စာအုပ်ကိုကြည့်နေသောလှကြွယ်၏မိကြောများသည်တင်းသွားသည်တို့တော့မျက်လွှာပင်မပင့်ပဲမလုံမရှာရက်နေလေသည်ပြုံးသည်ပိုးတိုက်ပုံအင်ဂျီလုံကြီးတစ်တစ်လွလွင်ကိုဝစ်ဆင်ထားသောတင်မောင်လက်အားမကြိုက်သလိုမျက်မှောင်ကြုံ၍ကြည့်ရင်ပင်သက်တချိုင်ရှိုက်လိုက်မိသည်ကဲလရေးလာချိန်လရေးလာရေးကြအောင်လှကြွယ်ရရင်လာဆိုလက်ပြုံးသည်မောဟိုက်တန်လေးနှင့်ပြောပြီးမျက်နှာကိုလက်ဝါးနှင့်ခဏအုပ်ထားလိုက်သည်စိတ်တူစိတ်မောနဲ့အလိုမကျဖြစ်ခဲ့ရသည်မှာတလားခံရှိပေပြီ။ဝိဇာဆိုသည့်ဘွဲကိုအသက်ငယ်ငယ်နှင့်စုခူးနိုင်ငယ်တော်ပြုံးသည်။မိဘနှပါးရဲ့တိုက်တွန်းချက်ကြောင့်မူလာရန်ဆီယမအဖြစ်နေဆင်းခဲ့ရသည်။သူ့သဘောအားဖြင့်ဆိုလျှင်တစ်နေ့လုံးအပောက်အောင်လောက်ရသောမူလာရန်ဆီယမဘဝကိုအဝေးကပြင်ရှောင်ပြီးဖြစ်၏။လောက်စီအောင်တော့အခုလိုကြောင်ကြကြမြို့ငယ်လေးတွင်မလောက်ဖဲမိမိ၏ကျောင်းဟောင်းဖြစ်သောအင်္ဂလိပ်ကျောင်းတွင်သာပြန်လည်လောက်ကင်ပြီးဖြစ်သည်။အခုတော့ပြုံးနေရသောအင်္ဂလိပ်သည်ဝကက်ကာနှင့်ဝကျန်းနှင့်ဖြစ်သည်ပြုံးတက်ရသောကြောင့်သည်တက်ကဲမိုးနှင့်ဝါးတိုင်နှင့်ဖြစ်သည်ပြုံးရခင်ကနေခဲ့ရသောအဆောက်အဦများကဲ့သို့အေးမြသောစောင်းလေးကိုတကားပိတ်လိုက်ုံနှင့်မကာကွယ်နိုင်ပါကျိုးပဲ့နေသောဝါးထည်ရင်နည်းနည်းများကြမှမျက်မျှအေးသောစောင်းလေးတို့သည်ခက်ကြံကြံတိုးဝေရောက်လာတတ်သည်မလုံမလဲတက်ကဲမိုးမှလည်းမိုးတွင်အခါမိုးဆက်ရေပောက်တို့သည်တပြော်တပားခုန်ဆင်းလာတတ်သည်နှွေခါနေဆက်နေပြောက်တို့တွေ့တန်းကျဆင်းလာသည်ဖုံးမှုများနှင့်ရောပြော့နေသောလေပူများကပွေရန်တိုက်ခိုက်လာတတ်သည်
โอ้พี่เนี่ยมีมีกางากูไปรู้ตัวเนี่ยที่ลูนี่กูปล่อยยาอะไรพี่องค์ที่มีจิตมันเนี่ยเยอะไรปีที่เอาเช่นลายเอาพี่ตาหนีดอไว้ไว้เสียเสร็จเลยหลักลิมยากูเสียมาปาร์ตบ้านนี่อแมนชิปีนี่อะไรแกโซอนาคตลาดอลาจวยกูจีกับพี่อะไรลาจวยดีเช่นเช่นมาสูนายดีบ้างแล้วช่วงนี้ดีนักฮาวามาพิวย์ยูเซนลาดอนักกูชิกันในช่วงตัวดีทุนเอาเล็กของเนี่ยปตะลายาป้ารินเนี่ยจีจังจะคุ้มเทน้อยเลยพี่องค์นี่จีเอ็มมาเสียเปล่าพิวจีแอนจีพี่ลาดีซึ่งเจ้าบ้านมีเปล่าการเงินเปล่าเลยกูวิสินทัดดีแต่ยังพิวพูดคลิ้งเงียบกูเดี๋ยวเลี้ยมีเมียการเงินนี่หูจุ้มีวัยกับเปล่ากับลีเรียนบาดีลีเปล่าลีลาชัววาลาซึ่งเลี้ยวันจับเป็นนายยังดีเมียจับปีลาตีอยู่ละชูตาเนียนยอดันส่งน้อดีจะยอดแต่ละเงาแต่ละลาจวยดีมาเที่ยวงานเนี่ยขึ้นมาไม่ยุ่งสุไลดีพี่อีน้าจีนยึดทวีนี่ดอเสกเลดีอันนี้เงี้ยเปลี่ยนแรงแรงสั่นไหลเจียนเลยขนาดนี้เนี่ยยาตาเนี่ยอะไรก็เปลี่ยนเลยเก๋ตัวตัวพี่อีสาวพี่อีดอพี่องกูลาจวยดีมีเล่าวายตาเนี่ยมอจีอีเสียงเมียทูเปเปเนี่ยมาจ้าจ้าในดอเมียนารีพี่อีเนี่ยตั้งนอตลูชีเลดีแค่จังจังวิ่งได้แค่ละเพียงเจ้าชีกูกูเป็นมาชัววามีลุ้นจากอาการดวงตุ่มจะลุ้นลุ้นวิ่งเอาละดีสบายวอร์รินเจนี่ดอยัววามีกูตัดชาลายเองพี่องดีเป็นตัดเฉยใช้ไล่มีดีตมีเลยตมีไปไล่เดสายาไปตมีไม่เปลี่ยวสูรุไม่มีสิ่งกังมุบว่าแม่มาเปลี่ยวได้ตมีพิเศษจริงเองตมีอยากไปท่านสั่งยีจังเวงไงอ๋อทีแกกูได้มีด้วยยีจีนี่แหละใส่ไปเมลีปั้นใจเดตมีกูปั้นเนี่ยไม่เปลี่ยวหรอไหมตมีกูบาปั้นใจส่งเลยลูกเมย์ตมีก็อาลงใจด่าไปปั้นไอ้เชิดเสียกางเนี่ยลูกเปลี่ยวกูเลยมาหัวละปั้นไอ้กูเชิดเดตมีหาอู้ยังมึงบัวกูยังเงี้ยมีตมีเล็ดเทกับปั้นลีกับส่วนส่วนกับกับป่วยลาบุตมีต่างไว้ไหมปั้นกูไอ้ยังยังไม่ค่อยเดตมีหารู้จ้ารอป้าจังเอเยยังคุยนี่อะไรแต่มีตัวเบลีรีฮาซีเอร์เองเอาเดินจ่ายเอริโรตุรุเยชินีรีฮาเป็นมาอัตเดินจ่ายในบ้านเลยพันนั้นมาบ้านไปจังเด็ดเองเอ็งจีเบเน่จังไรนั่นจะชงๆเลยเองเอร่ารีกูต้องมีเส้นยาเดมาหัวละเอริเป็นยังมีรีเจนลาอังต้องมีมันเล่าไหนมูละต้องมีมันส่วนสั่งไหนมูละอะคือต้องมีแต่นั่นเสียงมันพี่เดบุสุโรเงยดีเรลุสุไนนับอ๋อถ้าไม่แม่ลูจีไปเนี่ยเจ้าลาบีเสียมาอภิเษกท่านสั่งเนี่ยข้ามาเอ็งมารู้กันลูอะคือเวจีอะคือเวงูเนี่ยคลีสันนี่ลูมาพิจารณ์แต่มีเย่เป็นงูใส่หานุ่งเนี่ยแม่แม่เอายังใส่คลีสีเลยอะแม่งารอแต่มีเล่เป็นยังคลีบาบีถ้าไม่แม่เอรีเป็นยังลีกาตีเย่เนี่ยยังนี่ละแต่มีตัวเบลีรีการอเป็นวันจีบว่าอะเชนี่เจ้ายังยาชาระแต่มีน่าเลยละเงี้ยงเราก็ตีปีศาจเจ็บเนี่ยตมีฮะอะคือเราสามีย่าเรคลีริโอใส่ดูดูเนี่ยยังยังมีบีละโอ้พี่องดีสาเพย์ลูกคนเนี่ยออนไลน์มีดีเมเมดีตีในลงลายวีเงี้ยเซงาสาจีจวยนามกับเพย์อะก็สามเมลาร์เอมิมิกูกูเปลี่ยนเมียงลายสาเรียนใส่หมวนสาเบย์ก็สายันใส่โซนิดเพย์สาไปดูดูลีกูเป็นช้าช้าเลี้ยงจะเขียดีกูตรียาลายสบายบ่ชีเปรียงลีกูจีเองเลยพยายามลงพิลาดีตมีหายเจอลายาเมคลีรีเอบว่ากูพิวพียามีมีเราเมียบียามีปงด้วนบียามีตูรุเอเคเคเรียวพิชินบียามีสากูพยินซิงมลงกามีซิมขนาดไม่ทาลายดีมีเงินจีดีอนาเรนลายาบีเปียเปียตาตาพยอนิดีหูเทลามีดีคลีสันสันพิวจิงเกดอมีมีเอพิวมุมยากูชลาดีสบายบ่มาปีแรงกูอยู่กะแอนเซอร์ได้ตัวเทวีสั่งไปเลยดีสยามลาจวยเอจะน้อปีแรงกูอยู่ท่าเลยเฮ้ลาจวยดีปีแรงจะช่างกูตึ้งตึ้งจะสกันกะมาที่ดีเย็นนี่ดีพี่องนี่ตัวกูจีเอ้ใส่หม้อตัวดีมาจากขนาดตัวรบาพิสิมยากูลูเลชีดอลาจวยบาร์กะแต่เมียนี่ก็เป็นตู้ชื่อเรียนไทยนี่ด้วยลีกินเย่เคเรนจะช่างกูได้ที่สิคุยอยู่ตะเพียงยายแข่งเลยอ่ะดิ
Lee yin khu yu yu malin yin khap yang miang lulay shi do la chwe gu ma cha khana yai khe ya di. Yai bin yai nya le tu uche ma piao di ga khe la di. La chwe? Piong di atan pep yan yin kho lai yi. La chwe di piong gu sakane mo ji lai bi ga ngou tha lai di. Turu ye khe khe gu phi shim bi ya me hu do mi mi ye atan gu cha yang la yin. Piong di la chwe gu titi cha cha chi mi di. La chwe ga ro ma piang le ba. Sipin ni chong chong, nyan narin jie chong ne, enji nyan tatan ne, longji nyan nan nan ne, lue eik bie du du ne, la jue bin pia di. Toto piong ni yikhen ga lu yun sha siya tatawa li pia ma mien no be, alo nuan ba tu li pia mien la di. Piong yi nyan long ne, atin te yik du ma dui ya ro ji. Maung la ye bie ren gu pian bie lai la jue. Chino bie ren ma siya ma, Lajwe di ayin akha miyat ke du, so nye mi piu di, biren lego lumi bong mo po, din cha sa sao gain tha di. Piong di shi yikhen a ke du bin, tati miya gu ko vi, mi du bi si piu di gu ma si si ro, di nye no atan ni ta piu lai di. Siyama piu ni re lajwe, piang bi lai. Piong gu mo ji lai do lajwe di dui wi doa yi, piong miya na di do ta dui luan mi di ma mi ni ji. Piong miya loong di tūgu sūsū wāwā sāi jī mīnī jī. Nākhāng gu sīvī jī lēdō miya loong miya nī sīma gāngdālu jī nī dō tūsīyā mā piong gu dūī lāyā dī dvā. Lā jūy ngāng dūī dūī pia tuā yī. Piang bī lāy, piong di pia tā tō atā nī kā tūtū piō lāy dī. Pī rāng gu dīnīn jā jā sō tā tō lām miya dī, pī yō lā dī. Pī rāng gu lī gu nam yō sōng mā sā jī nī bī mā māng lā tū lī lī gāng gāng bī lāy dī. Tā tā loong nīng tā sā jī nī jā dī. Piong si du gang o ka tlan jen shao la do tu ye chi ten ga da mi mu ni di. Ta ka ma lu le gu gu piang me bi bu da piang. Maung la ni tu pi ren gu ka yin ba sa ahang da piang ni di. Ta tan lo atam da shu ye ji. La jue gu siya ma na na yai do mi gu ti yi. La jue di piong si ren ye yin la wa gu piang bi li di. Atan ja di iti do cha cha ma la do a ka piong gu an o da lu mo ji yi. Tu gu su su sa sai ji ni do piong gu tu ya li di. Piong le tere, biren gu mami ya. Ni ya mi yuik thang liya bin shi di. Tabe ni siya ru di da u go da u kita miya ngay mo ni jaa bi. Siya pitu ga sa dien piong lai di. Thu nao lao jay jay yong tutu gali piong lai di. Nyan ni jay yin siya ma ingu la ghe. Kao ngay bian rui ni yang ji amien dan du di. Ni ye pya shen ni yi. Deng tao ni do ni wen jay baad ka. Kali nghe miya di len ma rin pong da thang thang tha ang kwe leng gza ye. Su nyan o hi ni cha di. Ni bie bie yang ji di mi bien bo du pya cha ni yue. Along song ni yang ten mi la pa ni di. So gza ni do kali nghe miya yi miyana gu ni ji hai yue. Ban nu yang bie ni di. Chui dan shu shu ni kong pao bie loa ni du li ru di nu ne shu len la di. He gao ni siya ma chi ni re kwa tu tu pyo. Oh, he tadi belai tanggu caya bi, sunyan demnya dua tadi. Dua tu kena jaro pilih subya pilih. Dua tu pionga mu bawain jengu tadi mumu mewaji. Chance you ring bang ni do bangli mian gu ngaji ni mide. Bangwa li mian pide, tu apin di dechua mian kena si do, mewu bangai gu li mian pide. Tapi ni mah hope bangjin shaka apun jin sayu banking gu do pilih di. Lidai kalian yang kakak dekat tu, dengi dengiari yang dua tadi. Toto tinggal tu pengen kelima pihwi, dengi ni mayen naime. Yang yang na yang liya apun jen seni tu pengen kelima re, lain ni kelima pih dua tadi. In alija pengen liure be, piang di dekore piobi la jue gu tadi ya la di. Pengen li depan gu langku ga letterin lega saye. Menu kama asu apuane debiu raba niya diye. Ngadewe la juga ro, tayau de aning kami, yeninge niya share lu piolai midi. La juga di ajo de dolai tau piti. La juga ngezin grega ben tupa gen songwa liya, mikin oji pi, ta lu memene terkayang ni do tu mikin di. Nau inang piu gaya di. Nau inang ni tanmi liang mia chonga gayi. La jue yi betwe di, say the bora soa la du mho to le. Aku nyi me ya be gaza ma la do la jue guro mieta me shi la be.
ထို့ကြောင့်ထူပေပေနိုင်လာတော့လှကြွယ်သည့်တဝဲချင်းဖြင့်မိတ်ဆွေဖြစ်ရလေ၏။သူမိခင်လက်ခောက်နှင့်လှကြွယ်၏ငယ်တိတ်သည်မကြခဏဖူးစာဆုံးရလေ၏။အဲ့ဒီတော့ဆီယမရဲ့ကလေးကဘလို့လို့စိတ်ပျော်ရွှင်နိုင်မှမလဲ။ထူပေပေထုံတုံတုံနဲ့စာလဲမချက်ဘူး။အရိုက်ခံရရင်လဲငိုချင်မှငိုတယ်။သူ့စိတ်ထဲမှာသူ့ကိုဘသူကမှမချစ်ဘူးလို့ထင်နေတယ်။သူ့ထက်အငယ်ရီကိုလည်းသူကမချစ်ဘူး။သူ့အမေကိုလည်းစိတ်နာသလားမပြောတတ်ပါဘူး။ထုံပေပေနဲ့ငိုင်းနေတတ်တာပဲ။လာကြွေအဖွားသည်ပြုံးအားမျက်ရည်တလဲလဲနှင့်ပြောပြလိုက်၏ပြုံးသည်တပြင်းချရင်ငါဒီအကြောင်းတွေကိုဘာလို့အရင်ကသိအောင်မစုံစမ်းရတာလဲလို့မိမိကိုယ်ကိုအပြစ်တင်မိသည်တပည့်လေးများ၏ဘဝကိုသိအောင်မလေးလာမိတော့မိမိအဖြစ်ကိုနောင်နာရမိလေသည်ဟောလာကြွေလာလာခြံဝန်းသို့ခက်ယွန့်ယွန့်ဝင်လာသောလာကြွေကိုစီးကြိုခေါ်ငင်လိုက်၏လာကြွေသည်ပြုံးညွန့်ပြသောနေရာတွင်ခက်ကုတ်ကုတ်ထိုင်နေလေသည်ဆီယမအเจ้าကပြန်တော့လှကြွေကိုအိမ်ဝင်ခဲ့သေးရဲ့လှကြွေအိမ်မပြန်သေးဘူးဘာဖြစ်လို့လဲလှကြွေသည်ပြုံးကိုဝိုင်းလေသောမျက်လုံးများနှင့်မော့ကြည့်လေသည်ခဏမငြိမ်ကြောက်ရွံ့သွားဟန်ရှိသောလှကြွေကိုကြည့်ရင်ပြုံးသည်စိတ်မကောင်းဖြစ်သွားမိသည်ဆီယမတော့တိုင်တာမဟုတ်ပါဘူးအလေသွားတာပါဒီမှာကြည်စမ်းလှကြွေကြည်စမ်းပြုံးသည့်ចောင်းကအပြင်တွင်ဆိုင်မဝင်ဝင်လာသောပလတ်စတစ်ပေတံကိုထောင်ပြရင်းပြော၏။လှကြွေ၏မျိုးလုံးများသည့်အယောင်လက်သွားပြီးပေတံကိုမတ်မောစွာကြည့်နေသည်။ပေတံကိုကင်နာသူသည်သူ့ဆီယာမမဟုတ်ဘဲအခြားသူတူဦးဆိုပါကဝင်လို့မည်လားမပြောတတ်ပေ။မင်းယူခြင်းလားယင်။လှကြွေသည်ခေါင်းကိုခတ်တတ်တတ်ညှိပြ၏။မင်းယူခြင်းရမှာပေါ့။ဒါပေမဲ့အလကားမပေးဘူး။ဆီယာမကပတ်စံပေးဝယ်ခဲ့ရတာ။မင်းကလည်းဆီယမကိုတန်ရာတန်ဖို့ပြန်ပေးရမှာပေါ့မဟုတ်ဘူးလားပြုံးကခက်ပြုံးပြုံးပြောလိုက်တော့အခါလှကြွေကြီးမျက်နှာသည်ညှိုးသွားပြီးမျက်ရည်လဲလာတော့သည်ကျွန်တော်မှာပတ်စံမရှိဘူးအိုးပတ်စံမရှိဘူးလားအဲ့ဒီတော့ပတ်စံအစားဆီယမခိုင်းတာကိုကောင်းကောင်းလုပ်ပေါ့လုပ်ပါလားဟုတ်ကဲ့ပြုံးသည်အတန်အုတ်ကလေးနဲ့ရင်မောလိုက်သည်ထိုနောက်မှဂမန်ကရန်ရေရှိန်တက်ခါတီတီကြီးကြီးလေးဖြစ်အောင်မျက်နှာသားကိုပြင်လိုက်ရ၏ဝမ်းသာလေးတိုင်းရခင်တုံးကလိုဥမျိုး၍မဖြစ်ပါကြည်မင်းမနဲ့ဆိုရင်9နာရီလောက်ထားပြီးမင်းအကြော်ရောင်းဖို့အခုလုပ်ပြီးဟုတ်လားနောက်ပြီးမျက်နှာကိုတည်တည်ချာချာတစ်ပြီးမှចောင်းကိုလာចောင်းပေးရမှာမင်းအင်ကြီးလုံးကြီးတွေကိုတည်တည်ချာချာရှော်အဲ့ဒီလိုအမေကိုကူလုပ်ပြီးတတရရဲ့ចောင်းလာမယ်ဆိုရင်အဲ့ဒီပေတံကိုယူတော့ပြုံးသည့်ပေရန်ကိုလှမ်းပေးလိုက်လှကြွေသည့်ပေရန်လေးကိုခက်တက်တက်လှမ်းယူပြီးယူယူရရကင်ထားသည်တင်းကျက်စွာကင်ရန်မလိုပါသူ့ပိုင်ပေရန်ကိုမိသူအားမျှပြန်ပေးမည်မဟုတ်ပါကျေးဇူးတင်ကြောင်းဖွင့်ပြောတော်လဲလှကြွေကျေးဇူးတင်ဝမ်းမြောက်နေကြောင်းပြုံးသိပါရဲ့ဆောင်းမွေးပွဲမှာပထမရတဲ့လူကိုဆ ्याम ဆုပေးမယ်စာတော်တဲ့လူတွေကိုဆ ्याम သိချစ်တာပဲလှကြွေဆ ्याम ပေးတဲ့ဆုကိုရနိုင်ပါမလားပထမရအောင်ကြိုးစားပါ။စတော်အောင်ကြိုးစားနော်။လှကြွေသည်တလုံးချင်းပြောနေသောပြုံးကိုခက်တွေတွေကြည့်နေလေသည်။အမဲတစီမှုန်ကုတ်ကုတ်နှင့်မကြည်မလင်ဖြစ်နေသောလှကြွေ၏မျက်နှာသည်နူးညံ့လာသည်။ပျော့ပြောင်းလာသည်။မျက်လုံးတွင်မျက်ရည်ကြီးများရစ်ဝဲလာသည်။ကျွန်တော်ကြိုးစားပါမယ်။ပြုံးသည်အလွန်ဝမ်းသာသောသောလည်းမရီမောလိုက်ချေ။ပေရန်လေးကိုယူယူရရစုပ်ကင်ကတလန်းချင်းထွက်သွားသောလှကြွေ၏ကြောပြင်လေးကိုကြည့်ရင်မှမျက်ရည်ဝေ့လေလာသည်အမည်မဖော်ပြတတ်သောကြည်နူးမှုတစ်မျိုးခံစားလိုက်ရ၏မမေမမေသမီးဥယျာဉ်မှုဘဝမှာပျော်နေပါပြီမမေပန်းရံကလေးတွေကိုလည်းချစ်တတ်လာပြီသူတို့ရဲ့ဘဝတွေကိုနင်းနေနားလည်လာပြီမမေသမီးတို့စီကိုမမေလာလေလက်စမ်းမှာတည်ငြိမ်နေတဲ့မမေသမီးဆီယမကြီးကိုလာကြည့်လက်စမ်းမှာအခုချိန်မှာမမေတို့ကမြို့ကိုပြန်ခေါ်အောင်တော့သမီးမလာတော့ပါဘူး။သမီးတပည့်လေးတွေကိုမြေတောင်မြောက်ပေးရအောင်မယ်။အခုလေသမီးတို့ကြောင့်အဆောက်အုံကိုပြုပြင်ဖို့ကြိုးစားနေတယ်။ကင်းတောင်လူလင်လေးတွေကိုသမီးတပည့်လေးတွေနဲ့လုပ်ငန်းတစ်ရက်ငွေတစ်ချက်ဆိုပြီးလုပ်တာပဲ။ရက်ရွာကလည်းစေတနာထားကြပါရဲ့။အတော်လဲအောင်မြင်ပါရဲ့မမေ။အဲ့ဒါမမေတို့စီကလည်းအလူခံရအောင်မယ်။တရာတအားနည်းများမစိုးကုသိုလ်ပါဝင်ကြပါလို့။ပြုံးသည်စာရေးနေရင်မှအမေလာသည်ရဲ့မိရွှေစာဟုကျင်ကျင်နက်နက်ကြီးပြောနေသည့်မိခင်ကိုမြင်ရောက်သွားရင်
ตากลิ้มยาปอล่าเอาเป็นเพียงไล่มีดีเฮ้เพียงจำมาตัวดีบุล่ะเชนี่บีเลยฮ่าฮู้เกิดรอตัวเมย์สาโก้ส่งมาตั้งไหนดีเว้ยยากรีก้าอัดเต็มเปลี่ยนท่าตัวเอกลีกูสวยกับสิงเกอีจ้องใจยันสังอาเมนิกันน่ะลูรอตเพียงขัดตุ๊กตุ๊กชอบเคดีเสียมาเลยที่นี่น่าจะว่าล่ะเอ็งกูสายนี่ลูบาดรอเชนกูตรีมทามีลู มามาเบี้ยวทำไมซาตัวเบาซาเก๋มามาซาเงียบบีบาบีแล้วหนุ่ยแล้วหนุ่ยนั่งเสียตุ้มยาโก้อะไรเต็มเบี้ยวเองแค่ตัวตะกลีเช่าเขียะจ้างตัวงามันนี่แค่ไหนยาวไหลจะเป็นลงช่วยวายอย่างเต้นนี่ตัวกูกูเป็นจิ๋วเอาไว้กับเป็นเงียดีเลี้ยวหุ่ยลีได้ช่วยวารุดีแต่เต้เต้ช่วยจ้างนี่ลีดีเข็นลามีนี่เลี้ยเข็นรุดีองค์เดียวสิทธิ์เช้านี่จ้างชีกุ้งยิงกลีกูเล่เจนี่ อาไม่ได้ยังเปียงนี่ดอตเล่นปอดตัวก็กูอยากว่าลีมาเปียงเจจานี่ดีมาลาเป็นลาเนี่ยดีดอดีตัวต่อสวยแค่นี้จ้าดีคลีมาลีน่าอุดีช่วยจ้าทำยาตีเวทตัวกูอัลลุมาปีเวทายกันเล็บเปียงนี่จ้าดีแต่เกเรช่วยเวช่วยนายล้อเน่ตัวต่อสวยเป็นจีเคล้ามีดีข้าเท้าอยู่ในขั้นสูงก็กูเป็นกูเล่นยุ่งงงเอาทุยยันช่วยยามาเปียงกูมีดอ เดี๋ยวสิ่งกูชอบพี่ไหลเสียมาลาวิเฮ่เพียงเล่ทมาที่นี่เอโก้ลุยส์วายูบีเต้ปูตัวจ้าดีเพียงดีลุยจ้าลาโตยัววาลีโก้แล้วเพิ่งไหลบีเวก้าเพียงอาลีเวนปาดีลีบีอาลีลาจัววาลาหูเพียงเชิญสายุสุไลลีดีมุ่ยไหลจ้าเฮ่ตีลาลาเว ใจไหลเต็มยาลาโตยันนั่งกูชูใช้มีเงี้ยสบายบ่ชีก้าก้าสุดสุดนิสิบันจิมยากูจีเย็นเปล่าไรดีนี่เอ็ดอนิสิบันจิมยามาใจไหลโตยันนั่งดีเต็มใจนี่ดีจะนอนอยู่ลาลาเสียมาไม่มีกับปีไรด้าจะมองแล้วดีเป็นยากูมีนู้สว่าแล้วอยู่ไรโตเปียงกูจีเย็นวันมีวันหน้าเปลี่ยนอีทุเรศสบายโซนี่เต็มท่าโตเป็นเหมือนเลยจะเป็นยี่ไรยาดีอามิโอมีมันตีโตอลีจ้าเป็นเหมือนเลยพี่ดี อวัยวะเส้นนี้อพยพยังเป็นแบบก้าวจิ้มยาสีดีเพียงดีแค่ทำยาจุ้ยวิทวีอาจารย์เทนดูมีลมหายใจมีดีตัวกูมีหนึ่งเงี้ยเนี่ยจริงนี่ตัวลาจุ้ยกูจุ้ยยาดีจะมองแล้วกูตัวยาวเป็นวิวพยายามจะไหลเนาะเพียงดีอนาเรียนนี่ตัวจะมองแล้วกูคัดดูดูแลมโยไหลดี นางกลิ้งก็เต้นตลอดเลยสิอาตายาแนนชงไหลไปสรองหนุ่ยทูใส่ไหลดีลาเจดีตู้กูเปียงเปียงเลยแรงจีดอตู้เสียมากูจีเอ็มะเนี่ยน่าจะคือลงตัวอย่างแรงอ่ะเปียงเฉินตาเลยดีทูน่าตู้ชื่นพูนน่าตาสาวเทมะเจ้าละซาสาไปกูโอ้จีเฮเจยุสุไหลดีอาจจะเลยเต้นเป๋เป็นสมะตีป้ามาเช่นเปียนสีกา เตียอปูเสียรุเจมปูวงอาพยายิ่งยาท่าจะสมานายุลามูโจซีแทนนี้เหล่าเจยเตียด้วยอายุตะเบวมาช่วงอากูดาเสียมาอีเมื่อไหร่วัตถุดุมยาเจตเทกาเป็นยังลีตะเพ่พะลูบีบาบีเจสุดเดมาย